မင်္ဂလာပါရှင်။ရေဒီယိုတန်လွင်တိုင်းရဲ့သတင်းချုပ်လင်းမှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါ။ဒီကနေ့2023ခုနှစ်ဖေဖော်ဝါရီလ14ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအာကစားသတင်းတွေ၊နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်။ရေဒီယိုတန်လွင်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြမစံတော်ချိန်ည9နာရီမှပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမဖီကီပါ။ရေဒီယိုတန်လွင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေးချေဆိုင်စစ်ကောင်စီခမရ980တက်ရင်တိုက်ခိုက်ခံရတဲ့တဲ့တင် KNU အုပ်ချုပ်နယ်မြေမှာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရက်သား73ဦးသေဆုံးတဲ့တဲ့တင်ကရားစစ်ရှောင်းတွေရိတ်ခါပြက်လက်မှုပုံမိုးဆိုးဝါးလာတဲ့တရင်ပေးပို့ချက်မှာတော့မြမခီးသွာကန္နာစိုးရင်ရတဲ့အခြေအနေထိကျဆင်းလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီတရင်နေနဲ့အတူအာကစားတရင်နဲ့နိုင်ငံတကာတရင်တွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပမွန်ပြည်နယ်ရေးမြို့နယ်အာယုတောင်ကျေးရွာအခြေဆိုင်စစ်ကောင်စီခမရ980တပ်ရင်းကိုဖေဖော်ဝါရီလ14ရက်နေ့မနက်ပိုင်းမှာလက်နက်ကြီးဘုံးပစ်လောင်းချနဲ့တွားရောက်တိုက်ခိုက်ခဲ့တယ်လို့မွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့အစည်း MSROC ကနေသိရပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်လောက်မှာစစ်ကောင်စီချင်းမြန်တပ်ရင်းခမရ980တပ်ရင်းရဲ့ကင်းဂိတ်ကိုမွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့အစည်း MSRO ကလက်နက်ကြီး40မမဘုံးပစ်လောင်းချနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုမှာပစ်ခတ်လိုက်တဲ့40မမကြီးဟာစစ်ကောင်စီကင်းဂိတ်တက်တဲ့အပေါ်ကြားရောက်ပောက်ကွဲခဲ့ပြီးစစ်ကောင်စီတပ်ဖွဲ့တွေရဲ့ထိခိုက်သေးဆုံးမှုကိုစုံစမ်းနေဆဲဖြစ်တယ်လို့မွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့အစည်း MSRO တာဝန်ရှိသူတို့ကပြောပါတယ်။စစ်ကောင်စီတပ်ရင်းကင်းဂိတ်ကိုတိုက်ခိုက်မှုပြီးနောက် MSRO ရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းနဲ့နောက်ပိုင်းမှာလည်းရေးမြို့နယ်အတွင်းရှိစစ်ကောင်စီနဲ့တောက်တိုင်တွေကိုအလင်းတင်သလိုရှင်းသွားမယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီချင်းမြန်တန်ရင်ခမရ980တန်ရင်ဟာပြီးခဲ့တဲ့ဇန်နဝါရီလတုန်းကလည်းလက်နက်ကြီးနဲ့တိုက်ခိုက်ခံထားရပြီးအဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးက6ဦးဒဏ်ရာရရှိခဲ့ပါတယ်။မွန်ပြည်နယ်ရေးမြို့နယ်ကိုစစ်ကောင်စီဘက်ကစစ်အုပ်ချုပ်ရေးကြီးညာပြီးနောက်ပိုင်းအခြေစိုက်တန်ရင်နှစ်ခုတိုက်ခိုက်ခံထားရပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးတာနဲ့အစာဦးချို့ထိခိုက်ပျက်စီးတာတွေရှိနေတယ်လို့သိရပါတယ်။ကရင်မျိုးသားစည်းရုံး KNU ကော်တူးလေအုပ်ချုပ်နယ်မြေဖာပုံခရိုင်နဲ့ဒူပလာယာခရိုင်တွေမှာဇန်နဝါရီလတလတာအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုကြောင့်ကလေးငယ်အပါအဝင်အရသာပြည်သူ73ဦးသေဆုံးခဲ့တယ်လို့ KNU ကဖေဖော်ဝါရီလ14ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဇန်နဝါရီလအတွင်း KNU ဖာပုံခရိုင်တပ်မဟာ9နဲ့ဒူပလာယာခရိုင်တပ်မဟာ6နေမြေထဲကကျေးရွာနဲ့လုပ်ငန်းဝင်တွေထဲကိုစစ်ကောင်စီတပ်ကတိုက်ခိုက်ရေးလေရင်နဲ့ရဟတ်ယာဉ်တွေကိုအသုံးပြုပြီးလေကြောင်းတိုက်ခိုက်မှုပေါင်း58ကြိမ်တိုက်ခိုက်ခဲ့ပြီးဘုံးလုံးရင်208လုံးထဲမှနေကျဲချခဲ့ကစစ်တပ်နဲ့အချက်ရေးပေါင်းမြောက်များစွာပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။အရသာတွေအပေါ်ပြစ်မှတ်ထားပြီးစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အသက်2နှစ်အရွယ်ကလေးငယ်တဦးနှစ်ချင်းခရိယံတင်ယုံဆရာတဦးကက်သလစ်ခရစ်ယာန်ဓမ္မဆရာတူအပါအဝင်အယက်သား73ဦးတေဆုံးခဲ့ရပြီးအသက်4နှစ်အရွယ်ကလေးငယ်တူအပါအဝင်အယက်သား9ဦးထိခိုက်ဒဏ်ရာရရှိထားတယ်လို့ထုတ်ပြန်ပါတယ်။ဒါ့အပြင်လေကြောင်းတိုက်ခိုက်မှုတွေကြောင့်ပြည်သူလူထုနေအိမ်33လုံးမီးလောင်ပြာကျခဲ့ရပြီး24လုံးကတော့ထိခိုက်ပျက်စီးခဲ့ရသလိုစာတင်ကျောင်း2ကျောင်းနှစ်ရှင်းခရစ်ယာန်ဖရာကျောင်း4ကျောင်းဆေးရုံ1လုံးဗုဒ္ဓဘာသာဘုန်းကြီးကျောင်း2ကျောင်းနဲ့ပြည်သူပိုင်အစအဦးရှစ်လုံးထိခိုက်ပျက်စီးခဲ့ရကပျက်စီးဆုံးရှုံးမှုတန်ဖိုးဗတ်ဆယ်တန်းခန့်ရှိတယ်လို့ KNU ရဲ့ထုတ်ပြန်ထားချက်ကနေသိရပါတယ်။ဇန်နဝါရီလအတွင်းမှာတော့ KNU အုပ်ချုပ်နယ်မြေမှာစစ်ကောင်စီတပ်နဲ့ KNLA KNDO ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲ400ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က480နီးပါးသေဆုံးခဲ့က KNU ဘက်က24ဦးကြာဆုံးခဲ့ရပါတယ်။နှစ်ဖက်တိုက်ပွဲတွေကြောင့်ဒေသခံပြည်သူ၄သိန်းနီးပါးဟာအသက်ဘေးလွယာထွက်ပြေးတိမ်းရှောင်နေရပြီးလူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့ KNU ကထုတ်ပြန်ထားပါတယ်။
ပြားပြည်နယ်မှာစစ်တပ်အာဏာသိမ်းချိန်ကစပြီးစစ်ဘေးရှောင်နေရတဲ့ဒေသခံတွေနဲ့တိုက်ပွဲတွေပြင်းထန်ပြီးနောက်ထပ်မံရောက်ရှိလာတဲ့စစ်ရှောင်ပြည်သူတွေမှာရဲခါပြက်လက်မှုတွေပုံမုံမြင့်တက်လာတယ်လို့စစ်ဘေးရှောင်ရေးကူညီနေသူတွေကတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းဖြေဆုံးကိုချီလီကတင်ဆက်ပေးထားပါရှင် ပြီးခဲ့တဲ့နှစ်ကစပြုထားတဲ့ရိတ်ခါတွေစုဆောင်ထားပေမဲ့လက်ရှိချိန်မှာစစ်ဆောင်ဦးရေထပ်တိုးလာတာကြောင့်ရိတ်ခါပြက်လက်မှုတွေထပ်မံဖြစ်ပေါ်လာသလိုနှွေရသည့်မြောက်ခင်ရိတ်ခါအလုံးကုန်သွားနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရတာပါ။ကြားပြည်နယ်တွေကစစ်ဘေးရှောင်ဒုက္ခသည်စခန်းအများစုမှာပြီးခဲ့တဲ့နှစ်ဇွန်လကစပြီးစေဝါနဲ့စားနပ်ရိတ်ခါမလုံလောက်မှုတွေတိတိတတ်တာဖြစ်န
ခဲ့တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ဒီမော့ဆိုအနောက်ဖက်ခြမ်းစစ်ဆောင်စခန်းတာဝန်ရှိသူတို့ကတန်လွင်တိုင်းကိုပြောပါတယ်တို့နေရတီကတော်များကဆက်ပြိုးဒီနဲ့အိမ်မဆိုင်ကြဘူးပေါ့နော်အမိုးလောက်မှပဲဆိုင်ကြတာဆိုတော့ကျွန်တော်တို့ပြီးတော့မှဒီမှာရှင်းလူတွေကလည်းတစ်နှစ်မှတစ်နှစ်စားနေရတဲ့လူတွေခကြတော့လေဟိုကျွန်တော်တို့ဆောက်ထားတော့ပုံပါပြီစီတီဆီဆောင်နေဆောက်ထားတော့ပုံတော့တော့ရှိပါပြီအချို့မဟုတ်ဧကာတက်လက်မဲ့ပါတော်တော်လေးကိုကြုံရမယ်တော့ကျွန်တော်တို့ဖတ်မှန်းထားတယ်ပေါ့နော်ဒီလိုဆိုစစ်တောင်းစီဘက်ကလည်းချက်လေးချက်ကတိတိတားယူတော့လာတာပေါ့နော်ကျွန်တော်တို့ဥမာလိုက်ကောကနေကျွန်တော်မှဒီစစ်ဆောင်ကတော့ပုံမှန်ဆိုဆက်နေတဲ့ရက်ခတဲ့မဆိုကျွန်တော်တို့စီကကွန်ပျူတာတောင်းတာလက်မှတ်တွေယူရတယ်ပြပုံစံမျိုးလုပ်ရတယ်ပေါ့ဒါအပြင်စစ်ကောင်စီထံတည်ယူပို့ဆောင်ရေးလက်မှတ်ယူတဲ့အချိန်မှာလေစစ်ဆောင်စခန်းအတွက်လို့ပြောလို့မရပဲဈေးရောင်းဖို့အတွက်ဆိုပြီးပြောဆိုနေရတယ်လို့စစ်ဆောင်စခန်းတွေကိုရိတ်ခါပို့ပေးသူတွေကိုဖမ်းဆီးထောင်ချတာတွေလုပ်နေတယ်လို့သူကဆိုပါတယ်အနာသိမ့်သည့်ချိန်ကစပြီးဆစ်ဆောင်တွေနေထိုင်တဲ့နေရာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နေစဉ်လိုလိုပစ်ခတ်တိုက်ခိုက်နေတဲ့အတွက်ဆစ်ဆောင်တွေရဲ့စိတ်ပိုင်းဆိုင်ရာစိုးရိမ်မှုတွေရှိနေတယ်လို့ကရင်နီပြည်နယ်အတိုင်းပင်ခံကောင်စီ KSCC ရဲ့လူခွင့်ရေးကော်မတီဥက္ကဋ္ဌဦးပညာကပြောပါတယ်။ဒီစစ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာရပါတော့စစ်ကောင်စီကနေကျွန်တော်တို့နေရာအနှံ့ကိုဘုံချဲဖြစ်စေလက်နက်ကြီးနဲ့ပစ်ခတ်ဖြစ်စေပါမှာအဲဒါရက်တိုင်းပေါ့နော်ရက်တိုင်းပဲအဲ့ဒီတော့မှလူထုတွေကဘယ်လိုနေနေမလို့ချုံဘူးအရန်ကိုကျွန်တော်ဖိအားချရနေရတယ်ဆိုတဲ့ပုံစံတစ်ခုရှိတယ်။ကြားပြည်နယ်မှာစစ်ကောင်စီနဲ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်စစ်ရှောင်း2000ကျော်ရှိနေပြီးအဲ့ဒီထဲကအများစုဟာဒီမော့ဆို၊ဖရူဆို၊ဖာဆောင်၊မဲဆက်၊ဘော်ခဲ၊ရှားတော့နဲ့ရှမ်းပြည်နယ်တောင်ပိုင်း၊မိုးပြည့်နဲ့ဖေခုံမြို့နယ်တွေကဒေသခံတွေဖြစ်ပါတယ်။စစ်ကောင်စီကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုလိုက်ကော်နဲ့အနီးတစ်ဝိုက်ကိုပဲခွင့်ပြုထားတာကြောင့်တကယ်လိုအပ်နေတဲ့စစ်ရှောင်းတွေစီနိုင်ငံတကာအကူအညီတွေရောက်ရှိဖို့ခက်ခဲနေတယ်လို့သိရပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးရော UNOCHA ကလည်းစစ်ကောင်စီရဲ့ကန့်သတ်မှုတွေကြောင့်မြန်မာနိုင်ငံတော်မှာရှိတဲ့စစ်ဘေးရှောင်တွေလိုအပ်နေတဲ့အစားအသောက်နဲ့စေဝါတွေကူညီပေးနိုင်ဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ထုတ်ပြန်ထားပါတယ်။ရင်းပိပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပေါ်လာတဲ့နိုင်ငံရေးမတည်ငြိမ်မှုတွေနဲ့လုံခြုံရေးအာမခံချက်မရှိတော့တာကြောင့်ခီးသွွားကဏ္ဍအပေါ်တက်ရောက်မှုကြီးနေပြီးစိုးရင်ရတဲ့အခြေအနေထိကျဆင်းလာတယ်လို့ခီးသွွားလုပ်ငန်းရှင်တွေနဲ့အဲ့လန်းညုံတွေကတန်လွင်တိုင်းကိုပြောပါရယ်။ဒီအကြောင်းပြေဆုံးကိုတော့မြရင်မုံကတင်ဆက်ပေးထားပါရယ်ရှင်။မြန်မာခီးသွွားလုပ်ငန်းဟာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်အတွင်းအစိုးရသောအခြေအနေတစ်ခုကိုရောက်ရှိလာခဲ့တာဖြစ်ပြီးခရီးသွားအများဆုံးဝင်ရောက်နေတဲ့ဒေသတွေဖြစ်တဲ့ပုဂံအင်းလေးနဲ့ချိုက်ထရိုးဒေသတွေမှာလည်းခရီးသွားဝင်ရောက်မှုတိတိသားသားကျဆင်းလာတာပါ။အဲ့ဒီထဲမှာတော့နှစ်စဉ်ပြည်တွင်းပြည်ပဖျားဖို့ဧည့်သည်တန်းနဲ့ချီဝင်ရောက်နေတဲ့ချိုက်ထရိုးဇေဒီဟာ2022ခုနှစ်နဲ့အခုနှစ်ဇန်နဝါရီလကုန်အထိခရီးသွားရောက်မှု6000ကျော်သာရှိခဲ့တာပါ။မြန်မာနိုင်ငံရဲ့အခုနှစ်ခရီးသွားရာသီဖြစ်တဲ့ဇန်နဝါရီလကနေမတ်လကုန်အထိပြည်တွင်းပြည်ပခရီးသွားအရေးအတွက်တိတိတတ်တာယောနေလာပြီးဒါဟာဒေသတွင်လုံခြုံရေးကိုစစ်ကောင်စီကတိတိပပတာဝန်မယူပေးနိုင်တာကြောင့်ဖြစ်လာရတာလို့ခရီးသွားလုပ်ငန်းရှင်တွေကထောက်ပြကြပါတယ်။ဒါကြောင့်တိုင်းပြည်မတည်ငြိမ်မှုအခြေအနေကိုစစ်ကောင်စီအနေနဲ့အမြန်ဆုံးမဆောင်ရွက်နိုင်ရင်ခရီးသွားကဏ္ဍဟာစိုးရိမ်ရတဲ့အထိထိခိုက်လာနိုင်တယ်လို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနောင်နောင်ဟန်ကတန်လွင်တိုင်းကိုပြောပါဗျာ။2023မှာဒီပထမ3လအဲ့ဒါခီးသွားရာသီကတော့လာပဲရှိတာ။ January February March ဒီပဲရှိတော့အဲ့ဒီမှာ January ရဲ့ကတော့အစလေးကကောင်းတယ်လို့ပြောလို့ရတယ်။ Medi February ဒီလာစမ်းမှာဖြစ်ခဲ့တဲ့ဒီအဖြစ်တွေနဲ့ပတ်သက်ပြီးတော့ဒါ February လမှာတော့အများကြီးထိခိုက်နေပါတယ်။ငါကအများကြီးလာမလို့အဲမင်းသားပဲ
အခုဒါနေသွားနိုင်တဲ့အခြေအနေရှိပါတယ်ဖေဖော်ဝါရီလမှာဆိုတော့ဒါကျွန်တော်တို့ကတည်နေမယ်ဆိုလို့ရှိရင်တော့လာမယ့်ဒီ2023ရဲ့အောက်တိုဘာနိုဝင်ဘာဥစားဖြီးစားဖြီးစနေကျွန်တော်တို့ပို့ပြီးတော့ဖြီးစနေနိုင်လိမ့်မယ်အခုဒီနှစ်လပိုင်းကျန်တဲ့အချိန်နဲ့သုံးလပိုင်းမှာလုံလုံတည်နေရေးအတွက်ပေါ့နော်ဒေတာရင်းတည်နေရေးအတွက်ကျွန်တော်တို့မဆောင်နိုင်မှုဆိုလို့ရှိရင်တော့လာမယ့်ဖြီးစားရာသီကိုပါထိခိုက်ပြီးတော့ဒါအများကြီးထိခိုက်နိုင်ကြအကြောင်းရှိပါတယ်ပြည်တွင်းပြည်ပခရီးသွားတဲ့အလားများကြတဲ့ပုဂံဒေတာတည်ရှိတဲ့အညာမြေမှာလဲတော်လန်ရေးအတွက်အပြန်လန်တိုက်ပွဲတွေဖြစ်ပွားနေသလိုအိန္ဒိချင်းနိုင်ငံကခရီးသွားတဲ့အထူးသဖြင့်ထိုင်းလူမျိုးတွေလာရောက်မှုအများဆုံးဖြစ်တဲ့ကြိုက်ထီယိုနဲ့အင်းလေးဒေတာတွေမှာလဲစစ်ကောင်စီတပ်နဲ့တော်လန်ရေးအားစုတွေကြားတိုက်ပွဲတွေဖြစ်ပွားနေတာပါအဲ့ဒီတိုက်ပွဲတွေနဲ့အတူနယ်မြေမတည်ငြိမ်တာလုံခြုံရေးစိုးရိမ်ရတဲ့အခြေအနေဟာမြန်မာခရီးသွားကဏ္ဍတစ်ခုလုံးပေါ်တက်ရောက်မှုကြီးနေတာဖြစ်ပြီးအနောက်ဘက်ကိုပုံမကြဆင်လာတာပါခရီးသွားတွေဝင်ရောက်မှုနည်းသွားတာကြောင့်ခရီးသွားလုပ်ငန်းနဲ့ဆက်ဆက်တဲ့ဟိုတယ်တဲခိုကန်အဲ့လန်းညွန်နဲ့အမတ်တရပစ္စည်းရောင်းချတဲ့လုပ်ငန်းတွေမှာလည်းဝင်ငွေမရှိသလောက်ယောနေလာတယ်လို့အဲ့လန်းညွန်တို့ကပြောပါတယ်2021ထဲမှာတော့ဒီဂျိုသားဂျိုသားပေါ့လေဒီထိုင်းတို့ခီးစင်လေးတွေခိုင်လာခေါ်လာရှိရဲ့အဲဒီ2023နှစ်စမှာတော့ဒီ package တို့တွေကိုစာချုပ်နဲ့လာကန်ဟန်နာတွေအထိရှိလာတယ်ပေါ့လေဒီဇန်နဝါရီလထဲမှာတော့အင်းနေတိုးနှစ်ခုပဲခိုက်လိုက်ရသေးရဲ့နည်းနည်းမနေမတတ်တာတွေရှိနေတော့ခီးသွားတွေကဒီသိမ့်မလာကြတော့အလုတ်ကပြန်ပါသွားတယ်ပေါ့အခု2023ခုနှစ်ပထမ3လခီးသွားရသေးအစမှာခီးသွားဝင်ရောက်မှုမျှော်မှန်းထားတယ်လို့မဖြစ်ခဲ့တာကြောင့်လာမယ့်နှစ်ကုန်ဆောင်ရသည့်ခီးသွားချိန်ဖြစ်တဲ့နိုဝင်ဘာလနဲ့ဒီဇင်ဘာလတွေမှာလည်းခီးသွားလုပ်ငန်းဘေးကင်းလုံခြုံရေးဆိုင်ရာအစီအစဉ်တွေတည်ချမချမှတ်နိုင်မှုဆိုရင်မြမခီးသွားလုပ်ငန်းနဲ့ဆက်ဆက်လုပ်ငန်းတွေအတွက်စိုးရိမ်ရတဲ့အခြေအနေဖြစ်တယ်လို့ဆိုပါတယ်2021ခုနှစ်ကမ္ဘာခီးသွားလုပ်ငန်းအဖွဲ့ချုပ်ကပြုလုပ်တဲ့ခီးသွားလုပ်ငန်းဘေးကင်းလုံခြုံရေးဆိုင်ရာစက္ကူပြူစာတမ်းမိတ်ဆက်ပွဲကိုမြန်မာနိုင်ငံကိုစားပြုအနေနဲ့စစ်ကောင်စီကတက်ရောက်ခဲ့ပေမဲ့အဲ့ဒီစာတမ်းရဲ့ညွှန်ကြားချက်တွေကိုလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်မှုတွေကိုမလုပ်ဆောင်ခဲ့ပါဘူး။ခီးသွားလုပ်ငန်းရှင်တွေကတော့မြန်မာနိုင်ငံရဲ့အခြေအနေကိုအမြန်ဆုံးတည်ငြိမ်အောင်မဆောင်ရွက်နိုင်ရင်မြန်မာခီးသွားကဏ္ဍပုံရိပ်ကျဆင်းကပြန်ပြီးနယ်လမ်းမထူနိုင်တော့တဲ့အခြေအနေအထိရောက်ရှိလာနိုင်တယ်လို့သတိပေးထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းစစ်ဒေသကျက်သစ်နယ်စစ်ကြောင်းဟာကရင်မျိုးသားစည်းရုံး KNU တပ်မ6ထိန်းချုပ်နယ်မြေမှာစစ်ရေးလှုပ်ရှားနေတာဖြစ်ပါတယ်။ဒါကြောင့်ကျက်သစ်နယ်စစ်ကြောင်းစစ်ရေးလှုပ်ရှားနေတဲ့ KNU တပ်မ6ထိန်းချုပ်နယ်မြေမှာနှစ်ဖက်စစ်ရေးအခြေအနေစစ်ကောင်စီတပ်ရဲ့စစ်ရေးပြင်ဆင်မှုလက်တလောဆောင်ရွက်နေတဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးကျက်သစ်နယ်စစ်ကြောင်းပြည်သူ့ရေယာဉ်နဲ့ဆက်သွယ်ရေးတာဝန်ခံကိုအသစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးကျက်သစ်နယ်စစ်ကြောင်းစစ်ရေးလှုပ်ရှားနေတဲ့ KNU တပ်မဟာ6ထင်းချုံနေမြေမှာစစ်တပ်ကဘယ်လိုပုံစံနေနဲ့စစ်ရေးလှုပ်ရှားတာတွေရှိနေလဲ။လက်တလောစီချင်းနေရာတော့ဒီကျွန်တော်နဲ့ကျွန်တော်ဒီထိန်းချုပ်ထားတဲ့နေမြေအတွင်းမှာတော့လူညိုရေးအပြည့်အဝယူရတယ်ဗျ။ဟိုဆက်ကဆက်တော့သူတို့ဟိုနေမြေတောက်လျှောက်မှာတော့သူတို့လည်းဟိုကင်းစခန်းနေပြီးတော့သူတို့ရဲ့အထိုင်စခန်းနေရှိတယ်ပေါ့နော်။အဲ့ဒီမှာတော့တောက်လျှောက်တော့လူညိုရေးယူရတယ်ဗျ။အဲ့ဒီနေရာတွေမှာသူတို့ကဒီဘက်ကိုထိုးပေါက်ချင်တော့သူတို့ကဟိုတက်လာတာမျိုးတွေအဲဒါမှမဟုတ်ဘူးဆိုလဲဒီလက်နက်ကြီးပြုတ်ပုတ်တုံးပြီးတက်လာတာမျိုးပေါ့နော်။ချင်းချင်းတက်ရင်တက်မတက်ရင်လက်နက်ကြီးပြုတ်ပုတ်တုံးပြီးတက်လာတာမျိုးပေါ့။အဲ့လိုမျိုးခါတွေကြာရင်တော့ကျွန်တော်ဘက်ကနေပြန်ပြီးအခုကနေနေနေပေါ့။ရှင်းစံတိုက်ပွဲလေးပါဖြစ်တယ်ဗျ။သူတို့လုံးနေကြတော့ဗျာကျွန်တော်တို့ဒီစကန်လို့ယူဆတဲ့နေရာတွေသူတို့လက်နက်ကြီးတွေပြင်မယ်၊လေရင်ပုံကျဲမယ်။အဲပြီးရင်ဒီပြင်ထိုးလာတယ်ဆိုဒီပြင်ကနေတော့လက်လက်ကြီးပြုတ်တုံးပြီးတော့ပဲတက်လာဗျဒါမှမဟုတ်ဆိုလေဒီအကြောင်းပဲပေါ့နော်ဟိုကြွားလဲကိုပြစ်ထည့်ပြီးတော့ဟိုလောက်တာမျိုးတွေအဲ့လိုချိတ်ချောက်တာမျိုးပေါ့အဲ့လိုမျိုးတွေတော့ရှိရဗျချစ်တဲ့နဲ့စစ်ကြောင်းနဲ့စစ်ကောင်စီတက်ရဲ့နှစ်ဖက်စစ်ရေးအခြေအနေကရောဘယ်လိုအခြေအနေမှာရှိနေလဲဟုတ်လက်ရှိနောက်ပိုင်းကတော့ဟိုဒီဇန်နဝါရီလဆိုတော့လားဆောက်ပိုင်းမှာဒီဟိုရဲဘော်လက်ချွေးကြတဲ့ကိစ္စပေါ့နော်ဖြစ်စင်ပေါ့အဲ့ဒီဟိုတပွဲလို့လည်းရှိရဗျအဲ့ဒီမှာတော့ဒီစကားစားသူတို့စစ်ကူလမ်းကြောင်းရွှေ့ရဲ့လမ်းကြောင်းကိုကျွန်တော်တို့ကဟိုနဲ့တုံ့ပြန်ယူနေတယ်ကြုံကြုံရတယ်ပေါ့နော်အဲ့ဒီအချိန်မှာအင်ဆန်တိုက်ပွဲဖြစ်သွားတယ်ပြီးကျွန်တော်တို့ကလည်းဒီရဲဘော်လက်ချမီးကြီးထိတိုင်ရနေပဲအခြားဆုံးပါတယ်ပေါ့အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့နဲ့စကားစားတက်တင်နေတော့ဟိုအင်ဆန်တိုက်ပွဲတော့မရှိသေးဘူးပေါ့ဟိုလက်ရှိနေထားတော့နှစ်ဖက်လုံးစစ်ကိုဆိုင်ထားတဲ့အနေထားပါပဲကျက်တဲ့နဲ့စစ်ကြောင်းအနေနဲ့ဘာခက်ခဲတွေရှိနေလဲလက်နက်ခဲရန်လိုအပ်ချက်ကရောဘယ်လိုရှိနေလဲဟုတ်လက်နက်လိုအပ်ချက်တော့ကျွန်တော်တို့က
ကဒီ energy ကောင်းကြီးဌာနရဲ့လောက်ကစစ်ကြောင်းဆိုတော့ဟိုသူတို့ရဲ့ထောက်ပံ့မှုလည်းဟိုအထောက်အကူရှိရပါတော့ဟိုဒါမဲ့ဒီကျေပေါ်ဒီတိုးပွားလာတဲ့အင်အားနေထားရရဲ့နောက်ပြီးတော့ဟိုနက်နက်ကိုစီတော့မမေရိုင်ဖဲပါညာပေါ့နော်အဲ့လိုမျိုးဟိုတော့ဘုတ်ထီရတော့ကျွန်တော်တို့မှာလိုအပ်ချက်တွေတော့များတော့ပေါ့ဟိုလက်နက်ပြင်ကြီးတွေပေါ့နော်ဟိုလက်နက်ခဲရမို့လိုအပ်ချက်တွေတော့ရှိတယ်လက်တော်မှာချက်တဲ့နဲ့စစ်ချောင်းအနေနဲ့ဘာတွေလှုပ်ဆောင်ဖြစ်နေလဲဟုတ်ဟိုကကျွန်တော်တို့အခုလက်ရှိပေါ့နော်စစ်ချောင်းအနေနဲ့ကဒီကျွန်တော်တို့ထိ ंछ ုပ်တဲ့နေမြေထဲမှာရှိတဲ့ဒေသခံပြည်သူတွေရဲ့ဥမာကျောင်းမကြီးကိစ္စပေါ့နော်ကျောင်းမကြီးကိစ္စဆိုတော့ကျွန်တော်တို့စစ်ချောင်းရဲ့စစ်တပ်ဖွဲ့အနေပြီးတော့ဟိုတောင်းယူပြီးတော့ကုသပေးနေရတယ်ရှိတယ်နောက်ပြီးတော့ဒီကျွာတွေထဲမှာရှိတဲ့ကလေးတွေကလေးငယ်တွေပေါ့နော်သူတို့တက်ကိုကျွန်တော်တို့စစ်ချောင်းကနေပြီးတော့ဒီချက်တဲ့နဲ့စစ်ချောင်းအနေမှာပြီးပြီးတော့ပေါ့စာသင်ကျောင်းလေးတစ်ချောင်းပေါ့နော်ဂျာကာလာအပြင်ကတင်ကြိုင်းအနေနဲ့ပေါ့စာသင်ကျောင်းလေးတစ်ချောင်းကျွန်တော်တို့ဖွင့်ပေးတာရှိတယ်အဲ့နောက်ပြီးတော့ပြည်သူတွေရဲ့ဒီမောင်တို့တွားလာနေတဲ့လမ်းတွေဟိုဖြတ်စည်းရမျိုးအဲ့လိုမျိုးကြောင့်ကျွန်တော်တို့ပြင်ပေးတာရှိတယ်ဟုတ်ပေါ့နောက်ပြီးတော့ဟိုပြည်သူတွေရဲ့တခြားဟိုအချက်တွေပေါ့နော်ဟိုစပေးဟိုတက်ပွဲပဲဖြစ်လာလို့စပေးချောင်းမယ်ဆိုတော့ဟိုဆက်လိုက်အခါထောက်ပံ့တာမျိုးတွေဒီကြားထဲမှာတချို့ဟိုမိသားစုတွေဆိုအဆင်မပြေတော့အဆင်မပြေဆိုစစ်ချောင်းကိုလာပြီးတော့အပြင်တောင်းလာနေရှိတယ်အဲ့လိုကြောင့်ကျွန်တော်တို့ရဲ့အခါထောက်ပံ့ပေးတာမျိုးတွေပေါ့နော်အဲ့လိုအရာတွေကျွန်တော်တို့ဟိုလက်ရှိမှာတော့လုပ်ပေးနေရဗျကျတဲ့နဲ့စစ်ကြောင်းစီးလှူရှာတဲ့ဒေသကစစ်ဆောင်ပြည်သူတွေမှာဘလို့ခက်ခဲနေရင်ဆိုင်နေရလဲဟုတ်ကဲ့စစ်ပေးဆောင်အများစုကတော့ဟိုဒီသူတို့မှာတော့ဒီသူတို့ရဲ့အိုးအိမ်ဖြစ်ပြီးတော့ပြေးရတာဆိုတော့လေသူတို့မှာလူအချက်တော့များတယ်ဗျအဓိကတော့ဒီတကွေ3ဆောင်လေးပေါ့နော်နောက်ပြီးတော့စာနယ်ရိတ်ခါပေါ့ဟိုစာနယ်ရိတ်ခါအစားဟိုပြီးတော့အခုချိန်ကလာဆိုရင်ဒီကိပီနေမှာဟိုအေးတဲ့အခြေအနေရောက်လာပြီဆိုတော့ညအခုချိန်ကဟို55 6ပဲရှိတဲ့အနေထားမှာသူတို့ကဒီတောင်ကျောင်းတောင်ကြားလို့တော်ရင်တနေရာမှာဒီအောက်ကတလပတ်တွေခင်းပြီးအေးရတာမြင်တဲ့အနေထားမျိုးတွေပေါ့နော်ဟိုအဲ့လိုတွေတော့အခက်အခဲမှုတွေတော့ရှိတယ်ဗျချက်တဲ့စစ်ကြောင်းနဲ့နေဦးတော်လရဲ့တနေထိုင်တဲ့ပတ်သက်ပြီးပြောပြပေးပါဦးဟုတ်ကျွန်တော်တို့အနေနဲ့ကတော့ဟိုအဆုံးထိပဲကျွန်တော်ဆက်သွားမှာဗျဆုံးနဲ့ဒီဒီအာနာရှင်စနစ်ကြီးထုတ်ကြသွားတဲ့အထိဟိုကျွန်တော်တို့ဒီသူစနေပုံပေါ်နေရပေါ့နော်ဒီ Federal Democracy ပြည်အောင်စုကြီးဖြစ်ပေါ်လာတဲ့အထိတော့ကျွန်တော်တို့အဆုံးထိကိုဆက်သွားမှာဗျတော့ကတော့နောက်ဆုံးပုံတော့မရှိပါဘူးဟိုကျွန်တော်တို့ဦးချင်းနေနဲ့ဩစစ်ကြောင်းကရဲဘော်တွေနေနဲ့ဩအကုန်လုံးနေနဲ့ဒီလုံးဝတော့နောက်ဆုံးပုံမရှိပါဘူးဗျနောက်ဆုံးအနေနဲ့ပြည်သူတွေကိုဗာဒီများပြောချချင်တာရှိမလဲဟိုအဲ့ဒါတော့ပြည်သူကတော့သူတို့လုံနိုင်တလားအကုန်လုံးဟိုတာဝန်ကြီးတော့လေဟိုကျွန်တော်တို့ကပဲပြန်ပြီးတော့ဟိုအားနာတဲ့သဘောပေါ့နော်ဘာသင်တလားကျွန်တော်တို့မလုံနိုင်သေးဘူးလို့ပဲကျွန်တော်တို့ခံစားပါတယ်ဟိုအဲ့ဒီအတွက်လည်းကျွန်တော်တို့အများကြီးစူးစမ်းနေပါတယ်ဟိုကိုယ်စားညာဆန်းရှိတလို့ပေါ့နော်ဟုတ်ဒီပြုကိုလည်းဆက်ပြီးတော့တောင်းခံပေးပါဆက်ပြီးတော့အားပေးပါကျွန်တော်တို့ကျင်းတဲ့ပန်းတိုင်ကြီးမကြခင်ရောက်လာမှာပေါ့နော်ဟိုအဲ့အတွက်လည်းကျွန်တော်တို့ဟို PDF ရဲ့ဘော်အနေနဲ့အများကြီးစူးစမ်းနေပါတယ်လို့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ဆိုင်ကလုန်းကပ်ဘရီရဲ့အကြောင်းနယူးဇီလန်နိုင်ငံမှာအရေးပေါ်အခြေအနေကြီးညာခဲ့ရပါတယ်ဒီသတင်းပြေဆုံးကိုအာသကတင်ဆက်ပေးထားပါရီနယူးဇီလန်နိုင်ငံဟာဆိုင်ကလုန်းကပ်ဘရီအကြောင်းနေရာအနှံ့ရေကြီးခြင်းမြေပြိုခြင်းနဲ့မုန်တိုင်းဒီရေမြင့်တက်ခြင်းတွေဖြစ်ပေါ်ခဲ့ရပြီးလူတွေကိုဘေးလွတ်ရာသို့ရှေ့ပြောင်းခိုင်းခဲ့ရပါတယ်အိမ်ခေါင်မိုးတွေပေါ်မှာရေပေးသိမ်းသူတွေတောင်းတင်နေတာကြောင့်နိုင်ငံရဲ့တမိုင်းတစ်လျှောက်တတိယမြောက်နိုင်ငံတော်အဆင့်ရေပေါ်အခြေအနေအဖြစ်ဖေဖော်ဝါရီ14ရက်နေ့မှာကြီးညာခဲ့ရပါတယ်လူပေါင်း 235,000 ခန့်ဟာလက်ရှိမီပြတ်တောက်ခြင်းတံကိုခံစားခဲ့ကြရတာပါနိုင်ငံတော်နယူးဇီလန်နိုင်ငံသားတွေအတွက်ကြီးမားတဲ့ညတညပါပဲအထူးသဖြင့်မြောက်ကျွန်းမှာမိသားစုတွေအိုးမဲ့အိမ်မဲ့တွေအများကြီးရှိနေပါတယ်။လက်စမီမရှိလို့နိုင်ငံတော်မှာပျက်စီးမှုတွေအများကြီးရှိခဲ့တယ်လို့ဝန်ကြီးချုပ်ကကြေညာချက်အပြီးမှာသတင်းတွေကိုပြောကြားခဲ့တာပါ။ဒေသဆန်တော်ချိန်ညနေ3နာရီမှာကပရီယာဆိုင်ကလုန်းမုန်တိုင်းဟာအော့ကလန်မြို့ရဲ့အရှေ့တောင်ဘက်မိုင်တရာဝန်းကျင်မှာတက်ခတ်ခဲ့တာပါ။အဲ့ဒီနောက်မှာတော့အရှေ့တောင်ဘက်ကိုဆက်လက်ရွေ့လျားခဲ့ပြီးကန်ယိုတန်နဲ့အပြန်ဆက်လက်ရွေ့လျားသွားမယ်လို့ခန့်မှန်းထားကြပါတယ်။မြောက်ကျွန်းနဲ့တောင်ကျွန်းရဲ့အရှေ့ဘက်ကန်ယိုတန်အများစုအတွက်မိုးလေဝသတိပေးချက်တွေကိုဆက်လက်တည်ထားဖို့ထုတ်ပြန်နေရတယ်လို့လည်းဆိုပါတယ်။နယူးဇီလန်နိုင်ငံဟာအခုအခါမုန်တိုင်းရဲ့အဆိုးဆုံးကိုဖြတ်တန်းနေရပြီးမိုးရွာသွန်းမှုနဲ့လေပြင်းတိုက်ခိုက်မှုတွေတိုးလာနိုင်မယ်လို့မျှော်လင့်ထားကြောင်းအရေးပေါ်စီမံခန့်ခွဲရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ရေကြီးရေရှမ်းမှုတွေမြေပြိုမှုတွေနဲ့လမ်းတွေအခြေခံအဆောက်အုံတွေပျက်စီးဆုံးရှုံးမှုများစွာကြုံတွေ့နေရကြောင်းနိုင်ငံတော်ရှိဓာတ်အားလိုင်းကုမ္ပဏီတွေဟာဓာတ်အားခွဲရုံတွေနဲ့ဓာတ်အားကုန်ရက်တွေပျက်စီးဆုံးရှုံးမှုတွေကိုသတင်းပို့လျက်ရှိနေပြီးစွန့်အိမ်ဝန်ကြီးကလူပေါင်း 235,000 လောက်ဟာလက်ရှိပြတ်တောက်နေကြတယ်လို့ပြောပါတယ်။အာဏာပိုင်တွေဟာကမ်းခြေအခြေချနေတဲ့နေရာတွေကိုဘေးလွတ်ရာကိုရှေ့ပြောင်းခဲ့ကြပြီးမြေကြီးဒီရီတွေဆက်လက်မြင့်တက်နေတယ်လို့ဆိုပါတယ်။
ကြီးမားတဲ့လှိုင်းလုံးတွေကြောင့်ကမ်းခြေအရှိဘက်ရှိအဆောက်အုံတွေကလည်းရေလွှမ်းမှုတွေဒါကြောင့်နေအိမ်တွေကနေအများဆုံးထွက်ခွာဖို့နောက်ထပ်လူတွေကိုအရေးပေါ်ထပ်မံတိုက်တွန်းထားခဲ့ကြတာပါအရှိတောင်ပန်ဟော်ကီပင်လယ်အော်မှာတော့ဒီရီတွေလှည့်မြန်စွာမြင့်တက်လာတာကြောင့်ရဟတ်ရင်တွေနဲ့ပိတ်မိနေတဲ့သင်းပွားမှုတန်းတွေကိုကယ်ဆယ်နိုင်ခဲ့ကြတယ်လို့ဆိုပါရတယ်။လူကြီးအတိအကျနဲ့အိုးမဲအိမ်မဲဖြစ်ခဲ့ရမှုအခြေအနေတွေထိခိုက်ဒဏ်ရာရခဲ့တယ်ဆိုတဲ့အခြေအနေတွေကိုထုတ်ပြန်ဖို့စော်လုံးနေတယ်လို့ဆိုခဲ့ပြီးတိုက်ဆုံးသူမရှိကြောင်းကိုတော့အတည်ပြုခဲ့ပါရတယ်။နယူးဇီလန်နိုင်ငံဟာ2021ခုနှစ်မှာငလျင်လှုပ်ခတ်ပြီးနောက်တစ်ကြိမ်2020ခုနှစ်ကိုဗစ် -19 ကပ်ရောဂါဖြစ်ပွားခဲ့ချိန်မှာလည်းနိုင်ငံအတွင်းရေးပေါ်အခြေအနေအဖြစ်ကြီးညာခဲ့ရပါသေးတယ်။တခါအားကစားသတင်းအနေနဲ့ကတော့ကွင်းလယ်လူစားပစ္စည်းကိုမန်ယူတင်အပိဓာတ်ခေါ်ယူဖို့ရှိနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပရီးမီးယားလီဂ်ကလပ်တင်မန်ယူတင်ဟာဘိုင်ယန်မြူးနဲ့တင်းကနေငါးစာကျုံးနဲ့ခေါ်ယူထားတဲ့ကွင်းလယ်လူစားပစ္စည်းကိုအပိဓာတ်ခေါ်ယူဖို့ရှိနေတယ်လို့ပြည်တိုင်သတင်းတွေမှာဖော်ပြနေကြပါဗျ။အသက်28နှစ်အရွယ်ဩစတြေးလျကွင်းလယ်လူစားပစ္စည်းကိုမန်ယူတင်ကဒဏ်ရာပြဿနာနဲ့အနားယူနေရတဲ့ကွင်းလယ်လူအဲရီစင်နေရာမှာစားထိုးဖို့အတွက်ယာရီကုန်ထိငါးစာကျုံးနဲ့ခေါ်ယူထားတာဖြစ်ပါတယ်။ကွင်းလယ်လူစားပစ္စည်းဟာအခုခါမှာတော့မန်ယူတင်းရဲ့နောက်ဆုံးပွဲစဉ်နှစ်ပွဲစလုံးမှာပွဲထွက်ခွင့်ရရှိထားသလိုကစားသမားကိုယ်တိုင်ကလည်းမန်ယူတင်းမှာဆက်ကစားဖို့စဉ်းစားရှိနေတာဖြစ်ပါတယ်။မန်ယူတင်းနဲ့ကွင်းလယ်လူစားပစ္စည်းတို့ရဲ့ချုပ်ဆိုထားတဲ့ငါးစာချုပ်ရအပိဓာတ်ခေါ်ယူဖို့တဘောတူညီချက်မပါပေမဲ့ခြေစွမ်းပြကစားနိုင်ပါကအပိဓာတ်ခေါ်ယူဖို့ရှိနေတာဖြစ်ပါတယ်။စားပစ္စည်းဟာပြီးခဲ့တဲ့2021ခုနှစ်ဘောလုံးရာသီမှာဘိုင်ယန်မြူးနဲ့တင်းထံကိုပြောင်းရွှေ့လာခဲ့တာဖြစ်ပြီးတော့အသင်းနဲ့အတူပွဲပေါင်း54ပွဲကစားပေးထားသလိုတွင်ကုနှစ်ကုတွင်ယူပေးထားခဲ့ပါတယ်။စာပိစာရဲ့မန်ယူတင်းကတော့ DRD ပရီးမီးယားလိမှာပွဲပေါင်း23ပွဲကစားပြီးရမှတ်46မှတ်နဲ့အဆင့်3နေရာမှာယက်တည်နေတာဖြစ်ပါတယ်။တန်လွန်ကြိုင်းရဲ့နောက်ဆုံးရသတင်းအနေနဲ့အတူအားကစားသတင်းအနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ရေဒီယိုတန်လွန်ကြိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှနားတော်တာဆင်နိုင်ပါတယ်။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တန်လွင်တိုင်းရဲ့ website စာမျက်နှာနဲ့တန်လွင်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။